မင်္ဂလာပါဒီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ခန်းနိုင်ငံရမြန်မာပြည်သားများရေးဥတွဲလှုပ်ရှားမှုကော်မတီဥက္ကဋ္ဌဦးမိုးကျော်ဖြစ်ပါတယ်ဗျဒီဆွေးနွေးမယ့်အကြောင်းအရာကတော့ဒီနိုင်ငံခြားမှာအလုပ်လုပ်နေတဲ့မြန်မာအလုပ်သမားတွေရဲ့ဝင်ငွေ25ရာနှုန်းပြင်းပြောင်းပို့ရမယ်ပြီးတော့ဆရာနှုန်းကွန်ဆာမှာပေါ့ဆိုဒီအချက်တွေပေါ်မကျေနပ်လို့ထိုင်းမှာရောက်နေတဲ့အလုပ်သမားတွေကဆန္ဒပြတဲ့အကြောင်းပေါ့ဒီဟာရနောက်ဆက်တွဲအကြောင်းတွေဆွေးနွေးသွားဖို့ဖြစ်ပါတယ်ဗျဆိုမင်္ဂလာပြဦးမိုးကျော်မင်္ဂလာပါ။โอเคဆိုပရမဆိုအဲ့ခုနဒီတိုင်းမှာပြောတဲ့အတိုင်းနိုင်ငံခြားမှာအလုပ်လုပ်နေတဲ့မြန်မာစာအုပ်ကင်ထားတဲ့လူတွေပေါ့နော်ဝင်ငွေ25ရာနှုန်းမြန်မာပြည်ပြန်ပို့ရမယ်ဆရာနှုတ်ကွန်ဆောင်ရမယ်လို့စစ်ကောင်စီကမိန့်ထုတ်တယ်ပေါ့ဒါမကျေနပ်လို့ပြီးခဲ့တဲ့ဒီနေ့ကနေနေ့ကအပိုင်းကမှရှိတဲ့ကုလသမဂ္ဂရွေးချယ်မှာမြန်မာလူသမားတွေဆန္ဒပြတာကိုကျွန်တော်တွေ့ရပါတယ်ဗျဆိုအဲ့ဆန္ဒပြပွဲအကြောင်းရင်းပြောပြပေးပါအဲ့တော့ဟွန်ဒီလွဲပြောင်းငွေပေါ့ဗျာမြန်မာနိုင်ငံကိုမိမိတို့ရဲ့ဝင်ငွေရဲ့25ရာခိုင်နှုန်းဆိုတော့4ဘုံတဘုံပေါ့4ဘုံတဘုံကိုမြန်မာနိုင်ငံမှာရှိတဲ့ဘဏ်အနေနဲ့စတည်ဝင်လမ်းကြောင်းနဲ့လွှဲပြောင်းရမယ်လို့စစ်ကောင်စီကအမိန့်ထုတ်ပြန်ထားတယ်မလားဟုတ်အဲ့ဒါကိုမကျေနပ်ကြတဲ့အတွက်ထိုင်းရောက်မြန်မာရွှေပြောင်းလူသားတွေကနေဆန္ဒပြတာဖြစ်ပါတယ်အဲ့ဒါဆန္ဒပြတဲ့အဓိကယူရချက်ကတော့စစ်ကောင်စီကဘလို့ဘယ်ပုံပဲနိုင်ငံသားဝင်ငွေလိုအပ်နေလို့နိုင်ငံသားရောက်မြန်မာလူသားတွေရှိရနေလဲဘင်းညစ်တယ်လို့ညစ်ယူနေအောင်တော့ကာကံရှင်ဖြစ်တဲ့မြန်မာတွေကပေးလို့မပေးခြင်းမပေးနိုင်မပေးကြမယ်ဆိုတဲ့ကိုစီကိုငါကိုပိုင်ခွင့်ရေးတွေကိုအသုံးချလိုက်တာဗျတစ်ဖက်ကအမိတ်အာဏာနဲ့တောင်းခံတယ်အတောင်းခံတဲ့ရွှေပြောင်းလုပ်သားအသီးသီးကလည်းဒီအမိတ်အာဏာကိုမတိမတာဖြစ်စီတိတိတာတာဖြစ်စီဆန့်ကျင်ပိုင်ခွင့်ကန့်ကွက်ပိုင်ခွင့်ငင်းဆိုပိုင်ခွင့်ရှိတယ်ဆိုတာကိုဒီပြီးခဲ့တဲ့တနင်္ဂနွေဘန်ကောက်မြို့ဆန္ဒပြပွဲဘန်ကောက်မြို့တော်မှာရှိတဲ့မြန်မာရွှေပြောင်းလူသားတွေရဲ့ဆန္ဒပြပွဲကကွက်ကွက်ကွင်းကွင်းပြက်ပြက်ထင်ထင်အတိလင်းပြဆိုလိုက်တာလို့ကျွန်တော်တို့သဘောပေါက်တယ်ဗျဟုတ်ဟုတ်ဆိုတော့အဲ့ဒီအခုဒီ25ရာနှုန်းပို့ရမယ်ဆရာနှုန်းအခွင့်ပြမယ်ဆိုတာအဲ့ဒါလူတိုင်းလားဆိုတော့ MOU နဲ့လာတဲ့လူပဲလားဒီထိုင်းမှာထိုင်းမို့လေတကဘာလို့ပေါ့အထူးသဖြင့်ထိုင်းမှာတန်းတဲ့ချီရှိတော့ဒီတိုင်းလာတဲ့ MOU လလူုပ်သားတွတွေေပို့ရမှာ MOU လုပ်သားတွေ MOU လုပ်သားတွေ MOU လုပ်သားတွေမြန်မာနိုင်ငံကနေထိုင်းနိုင်ငံကို MOU စနစ်နဲ့ G2G စနစ်နဲ့ထွက်ခွာသားတဲ့ MOU လုပ်သားတွေဟာအမိနိုင်ငံကိုငွေလွှဲပို့တဲ့အခါမှာတည်ဝင်လမ်းကြောင်းကနေမြန်မာနိုင်ငံကသတ်မှတ်ထားတဲ့ဘဏ်ကိုပို့ရမယ်ပေါ့ဗျာအဲ့တော့ MOU လုပ်သားဆိုတဲ့နေရာမှာထိုင်းတစ်ခုတည်းဘယ်ဟုတ်တော့မလဲဗျာကိုရီးယားပါမယ်ဂျပန်ပါမယ် UAE ပါမယ်ဒူဘိုင်းပါမယ်ဂျော်ဒန်ပါမယ်ဟုတ်ဟုတ်လားကမ္ဘာတော်လုံးမှာမြန်မာနိုင်ငံကနေပြီးတော့ပြည်ပအလုပ်ကိုင်အေဂျင်စီအသီးသီးကနေပို့ထားတဲ့သိန်းနဲ့ချီတဲ့လုပ်သားတွေပါမယ်လေဗျာအများဆုံးကတော့ထိုင်းပေါ့နော်ဒါပေမဲ့အများဆုံးကကျထတိော့ုင်းထိုင်းမှာကိုယ်စီစဉ်တဲ့ကိုနဇန်းနေကိုယ့်ကိုထွက်လာလူအများကြီးမှာအဲ့လူတွေကပုံစံမလိုဘူးဟဲ့ပြောမယ်ဆိုရင်တော့ဟုတ်တယ်ထိုင်းမှာကို့အစီအစဉ်နဲ့ကိုကျွန်တော်တို့ဟိုလုံးကခေါ်ရဲဆိုတောင်ကျော်ပေါ့မြောက်ရီဒေါနာကျော်တောင်ကျော်ပြီးတော့ထိုင်းနိုင်ငံထဲကိုဝင်ပေါအမျိုးမျိုးတွေကနေမြောက်ရီဒေါနာတောင်ကျော်တာကတော့မြောက်ရီမဲဆောက်လမ်းကျောင်းပေါ့နော်အခြားကျွန်တော်တို့တင်ရတိုင်းဘက်ကနေလာတာရှိမယ်ကယားပြည်နယ်ဘက်ကလာတာရှိမယ်ရှမ်းပြည်နယ်အရှေ့ပိုင်းတက်ကြီးလိမ်မယ်ဆိုင်ဘက်ကလာပဲရှိမယ်အဲ့လိုဝင်ပေါအမျိုးမျိုးကဝင်လာတဲ့သူတွေကတော့လောလောဆယ်မဆိုင်သေးဘူးပေါ့ဒီ25ရာခိုင်နှုန်းကမြန်မာနိုင်ငံမှာတရားဝင်အေဂျင်စီနဲ့အခြားသက်ဆိုင်ရာနိုင်ငံအသီးသီးကအေဂျင်စီနဲ့အဲ့လိုစောစောကပြောတဲ့ဒီနိုင်ငံရခြားမှာအလုပ်လုပ်ကြတဲ့ရေချားမြေချားမှာအလုပ်လုပ်နေတဲ့သူတွေကတော့မိတို့ရဲ့ဝင်ငွေရဲ့၄ဘုံတုံဖြစ်တဲ့20ရာခိုင်25ရာခိုင်နှုန်းကိုမြန်မာနိုင်ငံကဗန်မာတရားဝင်လမ်းကြောင်းနဲ့လွှဲပြောင်းပေးရ MOU သမားတွေကိုအရင်ဆုံးဖိတ်ပေးတ Okay, ယ်25ရာနှုတ်ကပို့ရမယ်။အဲ့10ရာနှုတ်အခွန်ဖြတ်ရဆိုအဲ့ဒီထဲကနေဖြတ်မှာ။အဲ့ဒါက10ရာခိုင်နှုန်းကတော့ပြည်ပရောက်နေတဲ့မြန်မာနိုင်ငံသားတွေသူတို့ရဲ့ဝင်ငွေတွေကနေပြီးတော့အခြားဝင်ငွေတွေကနေ10ရာခိုင်နှုန်းကိုဖြတ်မယ်လို့စကားဆကြေညာတာဗျ10ရာနှုတ်ကြတော့ခုနကကျွန်တော်တောင်ကျော်ပဲပြောရမလား MOU မဟုတ်တဲ့လူလည်းပေးရမှာလားလို့
အဲ့ဒါက तू ကမပေးမဖြစ်ဒီဆေးရံငုံကိုရအောင်လုပ်မယ်နီးလန်းရှိတယ်အဲ့ဒါကျွန်တော်တို့ပြပရောက်တဲ့မြန်မာတွေကြိုက်ထားတဲ့ပတ်စိုးစာအုပ်ပါဝင်စာရွက်စာတမ်းတွေရှိတယ်ပါအဲ့စာရွက်စာတမ်းတွေကိုတက်ဆိုင်ရာမြန်မာအတန်အုပ်မှာတက်တန်းတိုးသွားတဲ့အချိန်မှာသူတို့ကဖမ်းပြီးကောက်လိုက်ပါပဲလေဟုတ်လားအရင်ခင်ဗျမပေးဘဲနဲ့ညှင်းဆိုနေတယ်အသာလေးဘေးရှောင်နေတယ်ရှဲနေကြတဲ့လူတွေအကုန်လုံးကကိုယ်စားရဲစားတန်းကတော့တက်တန်းမတိုးလို့မဖြစ်ဘူးလေဗျာတက်တန်းတိုးတဲ့အချိန်ကျရင်အဲ့ဆယ်ရံငယ်တို့အခွန်ကောက်တော့သူကတဆက်ဆက်တည်းလုပ်လိုက်ပါပဲအခုကအမိတ်ပဲထွက်တယ်နော်မပေးရင်ဘယ်လိုလုပ်မယ်ဆိုတာဘယ်လိုရေးမယ်ဆိုတာမပေါဘူးနော်အဲ့ဒါကတော့ငှက်အုပ်ထဲမှာဂဲပစ်သလိုပဲထိကျင်တဲ့ငှက်ထိပစီဆိုတဲ့ပုံစံမျိုးလေဗျာဟုတ်တယ်မလားငှက်အုပ်ထဲကိုဂဲပစ်ကြည့်လိုက်တာပစ်ကြည့်လိုက်တာလေဒီကြင်ညာချက်တွေနဲ့ပတ်သက်ပြီးတော့ဘလို့အတန်တွေထွက်လာမလဲဘလို့ကန့်ကွက်ပြောဆိုမှုတွေဖြစ်လာမလဲအခြားထွက်မှာလဲဘလို့ဗျူဟာမြောက်ပြင်ဆင်မှုတွေဖြစ်လာမလဲဒါကတော့တော်လိုင်းနိုင်ငံရေးသမားတွေပေါ့နော်အဲ့ဒါကိုငှက်ဟုတ်တဲ့ဂဲပြစ်တော့ထိကျင်တဲ့လူထိပေါ့ဗျာဆိုလို့တဘောကတော့ကျွန်တော်မြန်မာစကားမှာရှိတယ်မို့လားပြောကြည့်လိုက်မယ်လုပ်ကြည့်လိုက်မယ်မရရင်လည်းအရင်ပဲဆို Okay, subscribe လို့တော့ဟောအဲ့တော့အခုဗျာအဲ့ဒီအမေထွက်လာတာပေါ့နော်အမေထွက်ရင်တော့လုပ်မယ်ဆိုတဲ့သဘောကိုကျွန်တော်ဘာမပေးရင်ဘာဖြစ်မလဲကျွန်တော်မသိသေးဘူးတော့တချို့ကလည်းပြောတယ်ပေါ့ဗျာနော်ထိုင်အထူးပြထိုင်းပါပေါ့ထိုင်းမှာကအလို့သမားကကျွန်တော်တို့သုံးသန်းလေးသန်းလောက်လောက်ရှိမလားမသိဘူးဟုတ်တယ်ရှိတယ်ဆိုတော့ဒီကျွန်တော်ဒီ social media တွေမှာမြင်နေရတာပေါ့ဗျာဒီအလို့သမားတွေရဲ့အလူငွေကဒီ online အတွက်ပေါ့နော်လူယူ online မှာအလို့သမားတွေရဲ့အလူငွေကလည်းအများကြီးဝင်တော့ဆိုတော့ဒီလိုလှုပ်လှိုက်ခြင်းအပြင်သူတို့စစ်ကောင်စီကအခွန်တစ်ဖက်မှာအခွန်ရောင်းရဗျာတစ်ဖက်ကဒီဖက်က online ရဲ့လူငွေတန်းငွေတွေကြာတော့အောင်လုပ်တယ်လို့ပြောတယ်ဗျာဘယ်လိုမြင်လဲမှန်တာပေါ့သူတို့ကခင်ဗျဟိုကြည့်လိုက်အယံကာယောဗယံပဒာမြက်ကလေးဆံပြားနဲ့စီအောင်စီကလုံနေတယ်လို့တချို့နိုင်ငံရေးအတိုင်းအဝိုင်းဒေါ်လာရေးအတိုင်းအဝိုင်းသုံးသက်တာရှိတယ်။ဆိုရပြောလို့ပဲငှက်ဟုတ်တဲ့ဟုတ်ဂဲပြစ်လိုက်သလိုထိကျင်တဲ့ငှက်ဆိုတော့ထိတော့ထိရမှာ။အရင်ဆုံးထိမှာဘာသူထိမလဲ။ကျွန်တော်တို့ရဲ့ຫນွေဥဒေါ်လာရေးအတွက်ထောက်ဖို့လုပ်နေကြတဲ့ရွှေပြောင်းလူသားတွေထိမှာပဲလေ။25ရာခိုင်နှုန်းကလည်းခွန်ဒီလွှဲအောင်မယ်။100ရာခိုင်နှုန်းကလည်းအခွန်ကောက်ခံအောင်မယ်။ဘလို့ပဲဖြစ်ဖြစ်မချစ်တော်လဲအောက်ငါနံမနှမ်းတော်လဲပင့်သက်ရှူဆိုတဲ့မြမစကုံတိုင်းပဲမပေးခြင်းပေးခြင်းတော်လဲပေးဖို့ပေးရပေးလိုက်ပြီပေးလိုက်ပြီတစ်ဖက်မှာလဲတရားဝင်ရုပ်ပြင်ကဏမြမသံဥပါဝင်ရုပ်ပြင်ကဏတွေမှာဒီအခွန်ငွေတွေကလွှဲပြောင်းပေးရတာဖြစ်တဲ့အတွက်ဟိုကိုကကိုရှင်ရဲ့နည်းနည်းတန့်လာပြီကိုရှင်ရဲ့တန့်လာပြီအရင်ကလိုကျွန်တော်တို့ဟိုပွင့်ပွင့်လင်းလင်းပွင့်လင်းမြင်သာစွာနဲ့ရောက်ရောက်ရဲဆောင်ရဲနိုင်မှုမရှိတော့ဘူးဟာငါ့ကိုပြားဆွဲလိုက်မလားကုတ်လိုက်မလားငါ့ကိုပဲစားစားတန်းတက်တန်းမလို့ပဲကန်ဆယ်လုပ်လိုက်မလားငါ့ကိုပဲလူရှိသူရှိမှာတဟောက်တဟဲလုပ်လိုက်လားမဆိုရကိုချိန်တန့်เสียအကြောင်းရှင်းရတွေပေါ်လာတယ်သူတို့ကအဲ့လိုလုပ်တာဗျာစိတ်ဓာတ်စစ်ဆေးရေးပေါ့ဗျာသူတို့ကကြိလိုက်ရင်အယူကြီးပန်းလုပ်နေတယ်အရန်ကာရောငါရောကောပြီးလုပ်နေတယ်လို့တော့ကျွန်တော်တို့ကမူဝါဒအရပြောပေမဲ့အောက်ခြေလှုပ်ထုပ်လုပ်ပြီးမှာသူတို့အရန်ကာရောလုပ်တာမဟုတ်ဘူးသူတို့ကဘက်ပေါင်းဆိုတာပြင်ဆင်ပြီးတော့တပင်းနှစ်ပြင်းသုံးဆိုတဲ့ဟုတ်ကဲ့တစ်ဖက်မှာ25ရာခိုင်နှုန်းကိုဟွန်ဒီငွေလွှဲခိုင်းတယ်အခြားတစ်ဖက်မှာ100ရာခိုင်နှုန်းကိုအခွန်ကောက်တယ်ဓာရီအားလို့ကပြပရောက်ရေချားမြေချားမြန်မာနိုင်ငံသားတနည်းအားဖြင့်ရွှေပြောင်းလှုပ်သားဒီရက်ခြေတံလက်တံတွေကိုရိုက်ချိုးလိုက်တာဟုတ်ကဲ့ဆိုတော့ဒီတချို့ကတော်တော်များများတော့ဗျဒေါ်လာပြတ်နေလို့ပြင်းထဲမှာလဲအကုန်လုံးကဒေါ်လာနဲ့ပတ်သက်ပြီးတော့ဟိုလူဖမ်းဒီလူဖမ်းဘူချိုချိုကဖမ်းဆိုတော့ဒေါ်လာတော်တော်လုံနေလို့နိုင်ငံခြားငွေလိုလို့ပေါ့ဒီလိုလုပ်တယ်လို့ပြောတယ်ဆိုတော့နှစ်ပိုင်းရှိတော့ပေါ့နိုင်ငံခြားငွေလည်းရအောင်ခုနကဒီဘက်တော်လာရေးလည်းကောင်းအောင်အဲ့လိုမြင်တော့ပေါ့ဘူချိုဘယ်လိုမြင်လဲဟုတ်တယ်ဒီနေရာမှာကျွန်တော်တို့တရုတ်တိုင်းကကြည့်ဘူးတယ်မလားတရုတ်တိုင်းကမှာလော်ဟာတိုင်းရှိတယ်ပထမလုပ်လာတဲ့လော်ဟာဟန်ပြပဲဖြစ်တယ်နောက်ကတကယ်ရိုက်တာအဲ့တော့တရုတ်တိုင်းကတရုတ်တိုင်းဝိတုတွေရဲ့သဘောတရားအရနိုင်ငံခြားငွေအလွန်မင်းလိုအပ်တာလဲမှန်တယ်အဲ့ဒီနိုင်ငံခြားငွေဒေါ်လာပဲရရထိုင်းဘတ်ငွေပဲရရဟိုဗြိတိန်ပေါင်ပဲရရဟဟလား EU ကယူရိုပဲရရဘာပဲရရ
တစ်ဖက်ကကျွန်တော်တို့ဘယ်လဝါကိုခံပြပြီးတစ်ဖက်ကညာလဝါနဲ့အပိုင်တိုင်းပုတ်တာဖြစ်တဲ့အတွက်သူတို့အတွက်အမျက်ကြီးပဲအရှုံးမရှိအောင်ပြင်ဆင်ထားပြီးသားပဲဖြစ်တယ်တစ်ဖက်ကဟန်ပြပြီးတော့ကျွန်တော်ဗျူဟာမြောက်ကျွန်တော်အတံပလံဘောင်းစုံထွက်စီလို့ပဲအခြားထွက်မှလည်းတကယ်ရိုက်မဲ့ရိုက်ချမဲ့ဗျူဟာမြောက်လဝါဗျူဟာမြောက်ပြင်ဆင်မှုဗျူဟာမြောက်လက်လုံထုံးလုံးနေရာရှိပြီးသားပဲနိုင်ငံသားငွေကိုမရရအောင်သူတို့ကလေပင်းညက်ပြီးတောင်းပါပဲဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ဆိုအဲ့တော့အခုဒီဘယ်နေ့နောက်ဆုံးဆိုတာမပါဘူးထင်တယ်အခုတော့ဆန္ဒပြလိုက်ကြတာပေါ့နော်ဘယ်လိုလာမလဲကျွန်တော်မသိရသေးဘူးဆိုကျွန်တော်မေ့ချင်တာဒီလိုအမေးထုတ်လိုက်တဲ့အတွက်အခွန်အရေးအများကြီးပေးရမှာပေါ့ဆိုထိုင်းကိုထွက်လာတဲ့အလို့သမားတွေနေသွားလာပေါ့နော်ကျွန်တော်ဒီသတင်းတွေထင်မှာတော့တရုတ်ဖက်ကတော့တော်တော်ကြီးကိုထောင်ထဲချီထွက်လာတွေ့ဘယ်လိုရှိလဲဘယ်လိုကြရရမှုရှိလဲအလို့သမားတွေကတော့ထွက်တာပေါ့ဗျာမြန်မာနိုင်ငံမှာအလုတ်ကိုင်ပါရှာပြီးတော့ဝင်ငွေနှဲပါတော့အလုတ်ကောင်းရှိတယ်ဝင်ကောင်းရှိတယ်ဆိုပြီးထွက်လာတာဒါတစ်ချက်ဒုတိယကတော့မြန်မာနိုင်ငံမှာအသက်18နှစ်နဲ့အသက်30ကျားလူငယ်တွေPDF လို့လွယ်လွယ်ကူစွပ်စွဲပြီးတော့ရိုက်နေနိုင်တယ်ဖမ်းဆီးထောင်ချခံနိုင်တယ်ဒီလိုကိုယ့်ဘဝရဲ့ကိုယ့်အသက်လုံခြုံရေးအတွက်မလုံးမချုံစိတ်မချရတဲ့အနေအထားဖြစ်တဲ့အခါကျတော့နီးစပ်ရာထိုင်းနိုင်ငံမှာမိသားစုဝိုင်းရေးလည်းဖြည့်ရှင်ရအောင်အသက်ဘေးရထွက်ဘေးရလည်းရအောင်ထွက်လာကြတာဖြစ်တယ်ဗျအဲ့ဒါတဝက်လောက်က10ယောက်ဆို9ယောက်လောက်ကအဲ့တိုင်းထွက်လာကြတာဟုတ်ဟုတ်အသက်18နှစ်နဲ့အသက်30ကျော်အရွယ်ကောင်းလူငယ်လူရွယ်တွေပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့အခုကောက်ပြန်မယ်လည်းထားထွက်လာကြနောက်ကျွန်တော်မေးချင်တာမနေ့ကပဲထင်တယ်ဒီထိုင်းမှာပဲအလို့သမားတွေရာနဲ့ချီပြီးတော့အော်လည်းတော့ချီလာမယ်ဖန်ခံကျွန်တော်ကတဖက်ကဒီလိုခွန်ကောက်တော့ဗောနော်တန်ယိုးကစကောက်စီရောတန်ယိုးကဒီလိုထိုင်းမှာအလို့သမားတွေဖန်ခံရရောတန်ယိုးတို့ပါတော့ခွန်ကောက်တဲ့လူတွေကဘယ်လိုတာဝန်ယူပြီးလုပ်ပြတာမျိုးရှိဩအဲ့ဒါကဟိုပြီးခဲ့တဲ့2022ကျွန်တော်တို့အော်တိုဘာလာနေပြီးတော့အခု2023စက်တင်ဘာလ25ရက်နေ့ထိတနင်္ဒီဘာကာလအတွင်းမှာမိခင်ထိုင်းနိုင်ငံသားတွေပဲလုတ်ခွင့်ရှိတဲ့အလုပ်တွေကိုလုတ်တဲ့အတွက်တရားမဝင်တဲ့အလုပ်သမားတွေဖမ်းတာမြန်မာကြီးပဲ1800ကျော်ပါတယ်2000လောက်ပေါ့ဟုတ်တယ်နှစ်စားပေါ့အဲသူတို့ကိုဒဏ်ငွေဘတ် 9000 ကနေ 5000 ကျားဒဏ်ငွေရိုက်ပြီးတော့မိခင်နိုင်ငံမြန်မာနိုင်ငံကိုပြန်ပို့မယ်ပြီးတော့ထိုင်းနိုင်ငံကိုနှစ်နှစ်ပြည်ဝင်လာခွင့်မရှိဘူးထိုင်းလာဝကအုပ်ပြေရအောင်အဲ့ဒါပါကျန်တာကတော့နေ့စဉ်တိုင်းနိုင်ငံရဲ့ဝင်ပေါက်တွေဖြစ်တဲ့မဲဆောက်မှာဝရဏောင်းမှာမဲဆိုင်မှာကျန်ချနာဘူဒီစံခရဘူဒီမှာနောက်ထိုင်းနိုင်ငံရဲ့တောင်ပိုင်းတွေမှာမလေးရှားသွားမဲ့လူတွေပေါ့နော်အဖမ်းစီးတွေကနေတိုင်းလူလူရှိပါတယ်ဟိုတန်ရုပ်ကဘာအဲ့လိုပြန်ရတဲ့လူတန်ငွေ9000ရတယ်ဆိုအဲ့ငွေကိုတန်ရုပ်ကပေးပေးလာအခွန်ကောက်တဲ့လူကဘာဟိုဆောင်ပေးမလဲဗျာဘန်းကားရတဲ့လူပေးရမှာပေါ့ဘယ်တိုင်းကပေးရကြံကြီးစီရအဲ့အဲ့ဒါခင်ဗျလူပီရအဲ့ဒါစင်းနဲ့မြမပြည်အစင်းနှစ်စင်းစုံတာတော့ဖြစ်နိုင်ခြေရှိသေးတယ်။တန်ယုံကနေအဲ့အခွန်လေးကိုအခွန်ကောင်းရင်ရောအခွန်ကောင်းရင်တော့အဲ့ဒါတွေတာဝန်ယူရအောင်ဟုတ်တယ်။တာဝန်ယူမှုတာဝန်ခံမှုဘာတွေလုပ်ပေးမယ်ဆိုတာကိုကျွန်တော်တို့ကမေးချင်တာ။အနည်းဆုံးအကောင့်ထဲပေါ်ပေးရမှာမြမတန်ယုံပဲဖြစ်တယ်ဗျ။အခုထိရတော့ဗျာ။ဒါနဲ့ခင်းဆက်ဆက်ကျွန်တော်မြမတန်ယုံကိုမြမနိုင်ငံသားများကမြမအခွန်ယုံလို့ပဲသတ်မှတ်ပြီးတော့အခွန်ကောက်ဖို့အတွက်စာရွက်စာတမ်းအတွက်ပဲဖြစ်ဖြစ်တန်တန်းတိုးတယ်ဟလာအစ်စ်လုတ်တယ်နောက်စားစားတမ်းပျောက်ဆုံးတယ်အခွန်ကောက်ဖို့တသက်ပဲဖြစ်နေရတဲ့အတွက်ဘို့ဆိုရင်တန်ယုံဟာတန်တို့တန်ကယုံနဲ့မပူဘူးပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ညီကိုချွတ်ချင်မှာတော့ဗျာအဲ့တော့နောက်ဆုံးတော့ဒီလိုအဖွဲ့ကခုနကပြောသလို subscribe ပေါ့နော်ပြည်ကြည့်လိုက်တော့ဘာဘယ်လိုတို့ပြန်လာမလဲဆိုတော့အခုကတော့ဆန္ဒပြတယ်ပေါ့တို့ဘယ်လိုဆက်လုပ်မလဲ show ပေးမလားပြင်ဆင်မှုလုပ်မလားကျွန်တော်မသိဘူးပေါ့နော်ဆိုတော့ subscribe ကိုပြင်ရလူတွေအလို့သမားတွေဆိုတော့လူတို့ရဲ့သဘောထားနဲ့အမြင်တွေသဘောထားတွေပေါ်မှာကျွန်တော်တို့လေးလေးစားစားနားထောင်ပြီးတော့ပြုပြင်ပြောင်းလဲမှုလုပ်ပေးရင်မကောင်းဘူးလားဒါအစိုးရရဲ့အဲ့တော့ဥမိုးကျိုးဒီပြဿနာကိုဥမိုးကျိုးဒီလူသမားရေးဆောင်ရွက်နေတဲ့လူတယောက်နေနဲ့လည်းပေါ်မြောက်စားဘယ်လိုဒီတည်လံပေါ့တခုခုပေါ့ဘယ်လိုများအကြံပြုချင်လဲဆိုနေကိုကျိုးပြောမယ်ဆိုရင်ထုတ်ပြန်လိုက်တဲ့25ရာခိုင်နှုန်းဟွန်ဒီငွေလွှဲတာကိုရော10ရာခိုင်နှုန်းဝင်ငွေကုန်တွေကအခွန်ကောက်ခံမှာဘူးပါ
ပြန်လဲသုံးသပ်စီခြင်းဟုတ်ရကေဲ့ချားမြေချားမြန်မာများအတွက်ရွှေပြောင်းလူသားတွေအတွက်ဖက်ပေါင်းစုံကတပူပေါ်နှစ်ပူသုံးပူလေးပူငါးပူစစ်ပြီးတော့စိတ်ပီစီမှုများတယ်များတဲ့များလာတာဖြစ်တဲ့အတွက်ဒီမိတ်ပေါ်မှာပြန်လဲသုံးသပ်ပြီးတော့တကယ်လို့များမဖြစ်မနေဒီမိတ်နေကိုအကောင့်ထဲပေါ်မယ်ဆိုရင်လေအခွန်ထမ်းပြည်သူဖြစ်တဲ့ရေချားမြေချားလူသားတွေနားလေလက်ခံနိုင်အောင်ဟုတ်မူဝါဒတော့ဒီလိုရှိပါတယ်လှုပ်ထုံးလုံးကြီးကတော့ဒီလိုရှိပါတယ်ခမည်းတော်အတွက်ကာဝယ်စောင့်ရှောက်မှုတွေလူမှုဘူလုံးရေးတွေတသက်ချောင်းကြီးရေးတွေရွှေပြောင်းလုံသားဘဝဘဝလုံခြုံရေးနဲ့ကာဝယ်စောင့်ရှောက်ရေးတွေကဒီလိုရှိပါတယ်လို့ထိုင်းမှာလည်းလူမှားတန်ရာရှိတွေရှိတာပဲဗျာဟုတ်လားအဲသူတို့တွေကနေတဆင့်နားလေလက်ခံနိုင်တဲ့အတိုင်းတာနားလေလက်ခံနိုင်တဲ့ယုံကြည်နိုင်တဲ့အနေအထားတွေကိုဖန်တီးတည်ဆောက်ပြီးတော့မှအကောင့်တွေပေါ်ရင်ကောင်းပါတယ်လို့တော့ကျွန်တော်လေးစားအကြံပြုချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတို့တင်ပါပြကျွန်တော်မြန်မာပြည်တမားရေးဥပဒေလှုပ်ရှားမှုကော်မတီဥက္ကဋ္ဌဦးမိုးကျော်ကျေးဇူးတို့တင်ပါ